တော်ကြီးမူးနေပြီဟာဟိုမှာမန်နေဂျာမမမူးလဲသွားပဲငါတော့ကဲလာဟိုမှာရတော်ယူဖုံးနေတောက်တာလည်းမပြောင်းနော်လော်ရဲတောက်နေရတယ်တက်ကြီးပြီးတော့ဒါတွေကကောင်းမလောက်တတ်ဘူးလားတက်ကြီးပြီးတော့လို့ပေါက်တော့တော့မကြောက်သွားသွား တမ်းမှမှာလည်းမန်နေဂျာမလေးရယ်ဒေါ်ကြီးမျက်စိတိတ်မကောင်းလို့ပါခုပြန်တုတ်ပေးပါမယ်နော်အော်မမလေးခင်ဗျာဟိုကိတ်မို့လေးအားပေးတော့မှကျွန်တော်ညီမတို့စေးဘိုးလေးလို့ဖဲညက်ပတ်ပင်ရင်နေပြီးတော့ဘလို့ကလေးလည်းမသိဘူးမိုးလိုက်တာဟဲ့မိုးလိုက်မရတော့တော်တော်ကြီးမူးနေပြီဟာဟိုမှာမန်နေဂျာမမမူးလဲသွားပဲငါတော့ကဲလာဟိုမှာရတော်တပိတ်ပါဖြစ်သွားလဲဟာတော်သေးလို့ပေါ့ကလေးရယ်မသေးကောင်းမပြကောင်းဟိုကကိတ်မုံရောက်တဲ့ကလေးကဟိုသမီးကိုစေးကားပို့ပြီးတော့ဒေါ်ကြီးကိုလာခေါ်လို့တာပေါ့သမီးရဲ့သမီးတော်လေးရောမောင်လေးရောစော်ကားခဲ့တာတွေအများကြီးရှိရတာကသမီးကိုဘာလို့ကူညီကြရလဲမန်နေဂျာမလေးရယ်လူတိုင်းကအမားနဲ့မကင်းပါဘူးဒေါ်ကြီးတို့ကလူသားချင်းစာနာရှိလို့ကူညီတာပါမလေးဒီမမလေးစားဖို့ကျွန်တော်ကိတ်မို့လေးတခုထားခဲ့မယ်နော်ကျွန်တော်မလေးမုန်းပါဘူးတော်လေးသမီးထားချင်တော့ဒေါ်ကြီးထူပေးမယ်လာမလေးရအမလေးရပြီအမလေးဒေါ်လေးရဲ့ဒေါ်လေးအပေါ်မောင်လေးအပေါ်လေးသမီးမှန်မှန်လေးသိပါပြီနောက်တိုင်းလေးရပါတယ်ကြီးသူကိုရိုသေရမယ်ငယ်သူကိုတနာရမယ်ဆိုတာလေသမီးသိလိုက်ပါပြီသမီးကိုခွင့်လို့ပေးပါခွင့်လွန်ပါတယ်သမီးရဲ့လူတိုင်းကတော့အမားနဲ့မကင်းဘူးနော်ခွင့်လွန်တယ်မောင်လေးလည်းမမကိုခွင့်လို့နော်ရပါတယ်ဗျာကျွန်တော်ခွင့်လို့ပါတဲတုံးလေးတို့ရေကြီးသူကိုယူသေးရမယ်ရွှေတူကိုလေးစားရမယ်ငယ်သူကိုတနာကလေးတို့လည်းမမတို့ကြီးသူကိုယူသေးရမယ်နော်ရွယ်သူလည်းလေးစားရမယ်ငယ်သူလည်းတနာရမယ်နော်မှတ်သားထားကြနော်ကလေးတို့ရေ